ဖယံပရိနိဗ္ဗာန်စံမှုနိလာလင်လေးရောက်နေတဲ့လူပရိသတ်နတ်ပရိသတ်ယဟန်ပရိသတ်ဗြဟ္မာပရိသတ်တရားမင်းကြီးမကြံအကုန်လုံးကဟာတို့ဘုရားပရိနိဗ္ဗာန်စံနာကြီးရဲ့တော့နောက်ဆုံးဘာများမှအုံးမလဲမှအုံးမလဲနဲ့တခါတည်းယောဂဝေဒနာဖြစ်စည်းခံစားနေရတဲ့အမေအဖေရဲ့ဘေးနားမှာစောင့်နေတဲ့သာသမီတွေနဲ့တူးမနေဘူးလား ငါတို့အမေမသေးခင်မှာဗာမြမာလီမလဲရေလိုမျောလင်းချက်ကြီးကြီးနဲ့ဆောင်းစားနေကြတယ်လို့ငါတို့အဖေမသေးခင်မြပါလီမြမာကြလီမလဲရေလိုမျောလင်းချက်ကြီးကြီးနဲ့ဆောင်းစားနေတယ်လို့အလုံးရဲ့ရင်ထဲမှာလည်းတို့ဘုရားဗာမြမာလီမလဲလို့မျောလင်းချက်ကြီးကြီးနဲ့ဆောင်းနေတဲ့အချိန်မှာမြတ်စွာဘုရားရဲ့မျက်လုံးတော်လေးတစ်ချက်ပွင့်ပြီးတော့ ชวยจาท่านชวยบรมมาจาหอรินึกค้านดอกานี้นอกซงสกาไม่ดอกผู้บาเดหอล่ะหานะดานิเบกวินอามันเตยามีวอวยะธรรมะตินขาระอัปปมาดีนาตัมปาดีทาเบกวินอนุทายานโนเมอุเจตาโตหานะเหเปมันลีสวะตกา မြတ်စွာဘုရားမိတ်လိုက်ပြီချစ်သားတို့ပင်မလိုက်တာဗါတယ်လေပင်မလိုက်တာဆိုတာမြတ်စွာဘုရားညင်းညူတာမဟုတ်ဘူးနော်မြတ်စွာဘုရားဝေဒနာကိုကြောက်ပါမလားကြောက်ပါပါဘုရားဘေကဝေယံတို့များအိုချစ်သားတို့ခန္ဓာဟဲ့ပင်မလေးစွာတကားဟောဤခန္ဓာ၅ပါးယုံနံတရားကြီးရလာတာဖြင့်ပင်မလိုက်တာချစ်သားတို့ရေ ငါဘုရားလို့ပုဂ္ဂိုလ်ကြီးတောင်မှခန္ဓာ၅ပါးရလာတော့ခန္ဓာရဲ့နှိမ့်ဆက်တဲ့ဌာန်ဆိုတာလွတ်ကင်းရင်လားလွတ်ကင်းပါဘုရားဒါကြောင့်မြတ်စွာဘုရားကအာလုံသောလူတွေနဲ့တည်းပြန်မာရီယဟန်နေကိုမိမိတို့ခန္ဓာပေါ်မှာအာယုံပြုတ်နိုင်အောင်လို့ချက်သားတို့ဟောဒီခန္ဓာကိုကြီးရအပေါ်မှာမန္တိတက်ပြီးတော့မိမနေပါနဲ့ ခန္ဓာကိုယ်ကြီးရတယ်ဆိုတာတကယ်တော့ပင်မဆင်းရဲတဲ့တရားကြီးကိုယနေတာပါဒီလိုပြောကျင်တာကဲပရိသတ်ခန္ဒာကိုယ်ကြီးရတာပင်မန်းသလားချမ်းသာလားပင်မန်းပါဗျာပင်မန်းနေပရိသတ်ကြီးအခုပဲထိုင်ရတာဘယ်နှစ်နာရီကြာသွားပြီလဲဟမ်တဏှာကြီးကြော်မသွားဘူးလားသွားပါဗျာဒါသုံးသောက်ထိုင်တာဦးဇင်းမသိဘူးဦးဇင်းပလင်ပေါ်ရောက်မှထိုင်တာပဲပရိသတ်ကြီးဒါ 9นาทีคွဲဖို့10นาทีหลวงก็ปลินบ่ตัดละนะอกุ7นาทีคွဲพี่ตัวบีหละตนนาทีย่อถ่ายได้ขันธาหาอกุเปมันนาทีปะมณีบ่ล่ะได้อย่างเมษวาพญาရှင်ก็รอเมฆกาอาลุนโตหลุนะเปญมาอหันตตวะฤโกไม่ดอมุไลเตเบกวินยานโนเมอุจิตตาโตหันตะเหเปมันลีสวะตะกา ဟောရိခန္ဓာ၅ပါးယုံတန်တရားကြီးကိုရလာတာဖြင့်ပင်မလေးစွာတကားအာမန္တယာမိဟောတဲ့ဒါနိဒါနိယခုအခါ၌အဟံဃဗျာရှင်ကိုရောမြတ်ကြီးသည်ဟောတုံမကံသင်ချစ်သားတို့အတွက်အာမန္တယာမိနောက်ဆုံးစကားလေးနဲ့မှာကြပါတော့မယ်။ငါမင်းတို့အလုံးကိုနောက်ဆုံးစကားမိတ်တော့မယ်ကွာ ဒီစကားလေးမိတ်ပြီးရင်ငါပရိနိဗ္ဗာန်စံတော့မယ်လို့ပြောလိုက်တာနဲ့မတူဘူးလားမှန်ပါဗျာဒီတော့အာလုံးသောလူတွေနဲ့ညဟန်ဒီအကုန်လုံးတခါတဲ့အသက်တောင်ပြင်းပြင်းမရှူနိုင်တဲ့ဘဝလက်အုပ်လေးချီပြီးတော့နှုတ်ကလေးတွေလက်မလေးနဲ့ဆို့ပိတ်ပြီးတော့အမလေးတို့ဘုရားမာမြမာမလေးတို့ဘုရားမာမြမာမလေးဆိုပြီးတော့မျောလင်းချက်ကြီးကြီးနဲ့ပြိတ္တရေးစောင့်နေဘဝမရောက်ခဲ့ဘူးလား အာလုံးသောလူရှင်ယအာလုံးသောလူနဲ့ပြန်မာတတဝါအပေါင်းတို့သင်တို့အတွင်ငါဖျားရှင်ကိုရောမြတ်နောက်ဆုံးစကားမှာကြမေတဲ့ခန္ဓာဓာတိဘိကဝေအာမန္တယာမိဟောဝယဓမ္မသင်္ခါရအပ္ပမတိနာသမ္ပါတိသာသင်္ခါရယုဏဓမ္မသင်္ခါရသဘောတရားမှန်သမျှတို့သည် ဝယဓမ္မဖြစ်လျင်ပြည့်မြဲမလွဲပုံသည်ရှိကြလေကုန်စွာတကားသင်္ခါရသဘောတရားမှန်ရင်ပြိဿဖြစ်ပြီးရင်ဘာဖြစ်လဲပြတ်ပါပဲဟောဒီမှာကွာတဲ့ငါဘုရားကိုကြည်လိုက်စမ်းအနန္တတကုန်းနဲ့ပြည့်စုံတဲ့ငါဘုရားရှင်
လောကကြီးမှာဖြစ်ခြင်းတဲ့အကုန်ဖြစ်နိုင်တဲ့ငါဘုရားရှင်ကိုယ်တော်မြတ်ကြီးတောင်မှဟောဒီခန္ဓာကြီးရလာတဲ့အချိန်ကစပြီးတော့ဒီကနေ့တတ်တော်ရှင်းရှင်းဝါတော်၄၅ဝါရတဲ့အချိန်ဟောဒီခန္ဓာကြီးကိုငါဘုရားစွန့ပေးရတော့မှာဒီလိုပြောခြင်းတာပါပဲဟုတ်လားဒီတော့ခန္ဓာရလာရင်မျက်စွာဘုရားတော်မစွန့မဲနဲ့ပြီးရဲ့လား ဝရဓမ္မသင်္ခါရသင်္ခါရယုံနာဓမ္မသင်္ခါရသဘောတရားတို့သည်ဝရဓမ္မပြခြင်းတတ္တသဘောမြတ်သာရှိရာ၄ခုစွာတကားတတ္တမတို့ကြောင့်တုံမြင့်တဲ့ခြေသားခြေသမီးအပေါင်းတို့သည်အပ္ပမဒေနာမမိမလျော့မပေါ်မတံထသနဲ့အပ္ပမရာခေါညာကောင်းမြတ်တဲ့တတိတရားဖြင့် သမ္ဗာဒိဋ္ဌယနေ့ကစနိဗ္ဗာန်ရသည်ဘဝတိုင်အောင်ကောင်းစွာမသွေပြည့်စုံနိုင်ကြပါစေကုန်သတည်းအာမေနအေသလောညာသောဗောမဖျားရှင်ကိုယ်တော်မြတ်ရွှေနှုတ်တော်ထွက်လို့နောက်ဆုံးမိန်တဲ့စကားက အပ္ပမဒိနသမ္ပါဒိဋ္ဌာရဲ့အဲ့ဒါမြတ်စွာဘုရားရဲ့နောက်ဆုံးစကားပဲပြိဿရေဘာတဲ့လဲသမ္ပါဒိဋ္ဌာဒါကြောင့်အပ္ပမဒိနသမ္ပါဒိဋ္ဌဆိုတာကိုဆရာတော်တော်တော်များများကအကုန်လုံးကသီလချင်းမြေပြီးတိုင်းမှာမပေးဘူးလားပေးပါဘူးအပ္ပမဒိနမမေ့မလျော့မပေါ့မတန်ထသနဲ့အပ္ပမဒါခေါညာကောင်းမြတ်တဲ့တတိတရားဖြင့် သမ္ပါဒိဋ္ဌပြည့်စုံအောင်နေကြရဲ့ဖရာမှာခဲ့တာကမမိချနဲ့လို့မှာခဲ့တာဟုတ်ရဲ့လားဒီတော့မြတ်စွာဘုရားရဲ့ဒီနောက်ဆုံးစကားဟာပရိသတ်တရားစကားလားပရိသတ်တရားစကားမဟုတ်ဘူးလို့ပြောလို့ရပါမလားမရပါဘူးဒီတော့နောက်ဆုံးတရားစကားဖြစ်တဲ့ဒီစကားလုံးလေးဟာ နာရတဲ့အဲ့ဒီလူတွေနဲ့ပြန်မာလေးအကုန်လုံးမှာမျက်ရည်ရည်နဲ့မသိရဘူးလားသိရပါဘူးဒီစကားလေးပြောပြီးနှုတ်ကမိတ်ပြီးတဲ့အချိန်ပြိဿမြတ်စွာဘုရားပြိဿကံစံပါပြီကဲနောက်ဆုံးစကားဒီမျက်ရည်နဲ့ကြံခဲ့ရတဲ့တရားစကားဖြစ်မနေဘူးလားဖြစ်ပါဘူးဒါကြောင့်မြတ်စွာဘုရားရဲ့နောက်ဆုံးမျက်ရည်ကြံခဲ့ရတဲ့ဟောဒီတရားစကားလေးဆိုတာကပြိဿရဲ့မမေ့ပါနဲ့ပါတယ်လေ မမေ့နဲ့တဲ့သင်ချစ်သားချင်းသမီးတို့မမေ့တဲ့တတိတရားနဲ့မင်းတို့ပြည့်စုံအောင်အမြဲတမ်းနေကြွားနေရခဲ့ကြလို့ဘုရားနှုတ်ဆက်မသွားဘူးလားဖြစ်ပါဘူးခင်ဗျာဒီလိုပြိတ္တအခုမေ့နေသလားမမေ့ဘူးလားမေ့ပါပြောဟောမမေ့ပါဟမ်နောက်ဆုံးစကားဟာပြိတ္တရဲ့ဥပမာပေါ့လေ ကိုယ့်အဖေသေးသွားမယ်တချို့မရှိဘူးလားသေကန်ကြီးကြာမှာငါမြည်လေးကိုရှင်ပြုပေးအောင်ပြုပေးလိုက်ပါဆိုတဲ့စကားလေးမမခင်ဘူးလားအဲ့တော့ပြိဿအဲ့ဒီစကားလေးကိုတတိယတဲ့အဖေကိုတတိယပြီးတော့မြည်လေးတွေကိုရှင်ပြုမပေးဘူးလားအဲ့တော့တာမန်ဒီဘုံအမှာကြုံရတဲ့အဖေစကားတော့အဲ့ဒီလောက်တန်ဖို့ထားတဲ့ရင်ကျွတ်တို့ဟာဘုရားရှင်ရဲ့အစိုးမအောက်ရောက်နေတဲ့သူတော်ကောင်းတွေဖြစ်တော့မြတ်စွာဘုရားရဲ
ဘာသာတော်ကောင်းနေမနဗမမြတ်စွာဘုရားရဲ့ပရိဘောဂဇေနီထိုက်တော်မူတဲ့ဘောဓိပင်ကြီးကိုဘောဓိပူဇာအဖြစ်နဲ့ပူဇော်ကြတဲ့အခါရေလောင်းပြီးတော့ဟောဒီဘောဓိပင်ကြီးကိုအေးကျအောင်ပူဇော်လိုက်တယ်လို့ပဲဘဝတန္တရာခိမ့်မှလည်းအပူရိကင်းတဲ့နိဗ္ဗာန်ချမ်းသာရောက်နိုင်ဖို့ရန်အတွက် مَمِّيَ تَدِي دِيَا لِنِي بِيَا سْوَا بِيَا غُو بُوزَوْ لَيْكْ بَا أُو